တော်လှန်ရေးတပ်တွေထိန်းချုပ်ထားတဲ့ကလေးမျိုးကရာဇဂျိုးရွာအပါအဝင်နေရာတချို့ကိုစစ်တပ်ကပြန်သိမ်းယူလိုက်ပါပြီဒီနေ့မှာတော့တော်လိုင်းတပ်တွေနည်းနည်းဂရုစိုက်ရမယ့်အနေအထားမျိုးစစ်တပ်တရတဲ့တွေမဟုတ်တော့ရှားနေပြည်သူစစ်အပါအဝင်အခြားသောမျိုးနွယ်စုပေါ့မျိုးနွယ်စိတ်လက်နက်ကင်တွေရဲ့အားအဝါယူလာတာဖြစ်တဲ့အတွက်စစ်တပ်ဘက်ကထိုးစစ်ကပြင်းထန်တဲ့အောင်အနေအထားမျိုးလို့ပဲပြောရမှာဖြစ်ပါတယ်ဗျဒီအကြောင်းနဲ့အတူပြည်တွင်းကစက်ရုံလုပ်ငန်းတွေရဲ့ကုန်ကျန်းရရှိမှုအခက်အခဲအကြောင်းတင်ဆက်ပေးမှာပါ။တခါဆွစ်ဇာလန်မှာလူဦးရေကန့်သက်ရေးအဆိုကိုပြည်သူတွေကမဲခွဲကန့်ကွက်ခဲ့ကြတယ်လို့ကနဦးစစ်တမ်းတွေကဖော်ပြနေတဲ့အကြောင်းအပါအဝင်နောက်ဆုံးရသတင်းတွေတင်ဆက်ပေးမှာပါရှင်။ဆွစ်ဇာလန်နိုင်ငံမှာလူဦးရေအရေအတွက်ကို10သန်းအထိပဲကန့်သက်ထားဖို့အဆိုပြုချက်ကိုပြည်သူတွေကကန့်ကွက်မဲပေးခဲ့ကြတယ်လို့လူထုဆန္ဒခံယူပွဲကနေစောပိုင်းရထားတဲ့စစ်တမ်းတွေအရသိရပါတယ်။ဆန္ဒခံယူပွဲမှာမဲပေးသူစုစုပေါင်းရဲ့55%ကကန့်ကွက်မဲပေးခဲ့ကြတယ်လို့စစ်တမ်းတွေကဖော်ပြနေပါတယ်။အစစ်အဆေးမရှိနိုင်ငံနဲ့ရွှေ့ပြောင်းဝင်လာသူတွေကြောင့်ချမ်းသာကြွယ်ဝတဲ့ဆွစ်ဇာလန်နိုင်ငံရဲ့လူထုဝန်ဆောင်မှုလုပ်ငန်းတွေနဲ့အင်ယာတွေအပေါ်ဖိအားတွေတိုးလာနေတယ်ဆိုပြီးနိုင်ငံရွှေ့ပြောင်းဝင်လာသူတွေကိုဆန့်ကျင်တဲ့လက်ယာဝါဒီ Swiss ပြည်သူ့ပါတီကလူဦးရေကန့်သက်ရေးနဲ့ပတ်သက်လို့အခုလိုလူထုဆန္ဒခံယူပွဲလုပ်ဖို့အဆိုပြုခဲ့တာဖြစ်ပါတယ်။အမြင်သဘောထားကွဲစရာဒီအဆိုပြုချက်ကြောင့်ဥရောပသမဂ္ဂနဲ့လွတ်လပ်စွာဝင်ထွက်သွားလာခွင့်သဘောတူချက်ထားရှိဖို့ Swiss အစိုးရရဲ့စ조사နေမှုအပေါ်ထိခိုက်လာစေမှာဖြစ်ပါတယ်ရှင်။အစ္စရေးစစ်တပ်ကလက်ဘနွန်နိုင်ငံဘေရွတ်မြို့တောင်ပိုင်းစင်ကြေဘုံရပ်ကွက်က Hezbollah ကုတ်ကဲရေးဌာနဆိုတဲ့နေရာတစ်ခုကိုလေကြောင်းကနေတိုက်ခိုက်ခဲ့ပါတယ်။အစ္စရေးရဲ့ပိုင်းနဲ့နယ်မြေတွေကို Hezbollah အဖွဲ့ကပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်လက်တုံ့ပြန်တာလို့အစ္စရေးစစ်တပ်ကဆိုပါတယ်။ဒီတိုက်ခိုက်မှုအတွင်းလူ3ဦးသေဆုံးပြီး15ဦးဒဏ်ရာရခဲ့တယ်လို့လက်ဘနွန်အစိုးရကပြောပါတယ်။ဒီလောက်ရကြောင့်ငကိုကလေးကအီရန်နဲ့အမေရိကန်ကြားစစ်ပွဲရပ်ဆိုင်းရေးသဘောတူချက်ရလာဖို့မရေမရာဖြစ်နေမှုကိုပိုဆိုးသွားစေနိုင်ပါတယ်။ဒီသဘောတူချက်ထဲမှာလက်ဘနွန်ပြည်ပခအရေးကိုလည်းထည့်သွင်းရမယ်လို့အီရန်အစိုးရကအခိုင်အမာပြောနေတာဖြစ်ပါတယ်ရှင်။အီရန်နဲ့အမေရိကန်ကြားစစ်ပွဲအဆုံးသတ်ရေးနဲ့ဟော်မုစ်ရေလက်ကြားပြန်ဖွင့်ရေးသဘောတူချက်တရက်ကိုဒီကနေ့လက်မှတ်ရေးထိုးမလားဆိုတာအခုချိန်ထိမသေးမချာဖြစ်နေစေလို့သိရပါတယ်။အီရန်အစိုးရစီကထွက်ပေါ်လာတဲ့အရေးလက္ခဏာတွေကြောင့်အမေရိကန်တာဝန်ရှိသူတွေပါကစ္စတန်ဂျာဝင်ညှိနှိုင်းပေးနေသူတွေပြောဆိုနေကြတဲ့မျှော်လင့်ချက်တွေကတဖြည်းဖြည်းလျော့ပါလာနေပြီဖြစ်ပါတယ်။ဆွေးနွေးပြောဆိုမှုတွေဆက်လုပ်ဖို့ကတားနိုင်ငံကနေဂျာဝင်ညှိနှိုင်းပေးနေတဲ့ကိုယ်စားလှယ်အဖွဲ့တစ်ဖွဲ့အစောပိုင်းတုန်းကတဟီရန်မြို့ကိုရောက်ရှိလာခဲ့ပါတယ်။သမ္မတထရမ့်အနေနဲ့သူ့ရဲ့အသက်80ပြည့်မွေးနေ့မှာသဘောတူချက်ထုတ်ဖော်ကြေညာပြီးအောင်ပွဲခံနိုင်ဖို့စိတ်ဆန္ဒရှိနေပေမဲ့အီရန်ခေါင်းဆောင်ပိုင်းကတော့သမ္မတထရမ့်ဒီလိုလုပ်မှာကိုလိုလားမဲ့ပုံရှိဘူးလို့အရှေ့အလယ်ပိုင်းဒေသဆိုင်ရာ BBC သတင်းတောက်ကပြောပါတယ်။ပါကစ္စတန်ကတော့သဘောတူချက်ကို electronic နည်းနဲ့လက်မှတ်ရေးထိုးဖို့ပြင်ဆင်မှုတွေလုပ်နေတယ်လို့ပြောပါတယ်ရှင်။တန်ခတ်ပိတ်ဆို့ခံထားရတဲ့ရုရှားရေနံတင်သင်္ဘောတစ်စင်းအင်္ဂလိပ်ရေလက်ကြားကိုဖျက်ကျော်ဝင်လာဖို့ကြိုးစားနေတာကိုဗြိတိရှတပ်ဖွဲ့ကကြားဖြတ်ဟန့်တားလိုက်နိုင်ခဲ့ပါတယ်။ UK ဦးဆောင်ပြီးပထမဆုံးချိန်လုပ်တဲ့ဒီဟန့်တားမှုအတွင်းဗြိတိရှမရင်းတပ်ဖွဲ့တွေကအဲ့ဒီ Smeatos ရေနံတင်သင်္ဘောပေါ်စီးနင်းတက်ရောက်ခဲ့ကြပါတယ်။ဒါဟာစစ်ပွဲဖြစ်လာရင်သုံးဖို့ဗလာဒီမီယာပူတင်ရန်သိမ်းဆီးထားတဲ့လက်နက်တိုက်ပေါ်နောက်ထပ်ထိခိုက်မှုတွေဖြစ်လာလိမ့်မယ်လို့တာဝန်ရှိသူတွေကပြောပါတယ်။ဒီဟန်တာဆောင်ရွက်မှုကိုယူကရိန်းနိုင်ငံသားရေးဝန်ကြီးကချီးကျူးပြောဆိုလိုက်ပြီးမစ်ဆိုင်းနဲ့ drone တိုက်ခိုက်မှုတွေအတွက်ရုရှားရဲ့ငွေကြေးတက်နိုင်စွမ်းကိုရှော့ချပေးနိုင်လိမ့်မယ်လို့ပြောပါတယ်။အဲ့ဒီသင်္ဘောကိုဗြိတိန်နိုင်ငံရဲ့တောင်ပိုင်းကမ်းရိုးတန်းနားမှာအခုအခါတားဆီးထားပြီးမပြတ်စောင့်ကြည့်နေပါတယ်။ဒီဟန်တာဆောင်ရွက်မှုကိုပြင်သစ်နဲ့အတူပူးပေါင်းလုပ်ခဲ့တာဖြစ်ပါတယ်။အရင်ကလည်းပြင်သစ်တပ်ဖွဲ့ကသူတို့ရဲ့စစ်စင်လှုပ်ရှားမှုတွေအတွင်းရုရှားရဲ့ရုပ်ဖြတ်ထားတဲ့သင်္ဘောအုပ်စုတွေကသင်္ဘောလေးစင်းကိုကြားဖြတ်ဟန့်တားနိုင်ခဲ့ပြီးဖြစ်ပါတယ်ရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာအဂတိလိုက်စားမှုနဲ့ဆွဆွဲခံထားရပြီးထွက်ပြေးတိမ်းရှောင်နေသူရဲချုပ်ဟောင်းကိုဒူဘိုင်းမှာဖမ်းဆီးမိခဲ့တယ်လို့ဘင်္ဂလားဒေ့ရှ်အစိုးရကပြောပါတယ်။ရဲချုပ်ဟောင်းဘန်နဇီယာအာမက်ကိုနိုင်ငံတကာရဲတပ်ဖွဲ့ရဲ့အကူအညီနဲ့ဖမ်းဆီးထိန်းသိမ်းခဲ့ပြီးဘင်္ဂလားဒေ့ရှ်နိုင်ငံစီပြန်ခေါ်လာဖို့လုပ်နေတယ်လို့ဘင်္ဂလားဒေ့ရှ်ပြည်ထောင်ဝန်ကြီးကပြောပါတယ်။ မစ္စတာအာမက်ဟာ2024ခုနှစ်လူထုအုံကြွမှုအတွင်းယာဒူးကနေဖြုတ်ချခံခဲ့ရတဲ့ဝန်ကြီးချုပ်ရှိတ်ဟာစီနာလက်ထက်မှာရဲချုပ်ဖြစ်တာဝန်ယူခဲ့သူဖြစ်ပါတယ်။သူဟာတရားမဝင်တဲ့နည်းနဲ့အကြီးအကျယ်ကြွယ်ဝချမ်းသာလာခဲ့တယ်ဆိုပြီးဘင်္ဂလားဒေ့ရှ်အဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်အဖွဲ့ကဆွဆွဲထားပါတယ်။သူဟာရှိတ်ဟာစီနာယာဒူးကနေမစင်းရခင်3လလောက်ကတည်းကဘင်္ဂလားဒေ့ရှ်နိုင်ငံထဲကနေထွက်ပြေးသွားခဲ့တာဖြစ်ပါတယ်ရှင်။
ဖိလစ်ပိုင်နိုင်ငံမှာအခုသတင်းပတ်စောပိုင်းကလူ62ဦးသေဆုံးခဲ့ရတဲ့အားပြင်းငလျင်ကြီးကြောင့်ပင်လယ်အောက်ခြေကမ်းပြင်ကတချို့နေရာတွေ2မီတာလောက်အထိမြင့်တက်ခဲ့တဲ့အတွက်တန်တာကြောက်တန်းတွေပေါ်လာခဲ့ပြီးရင်းနေသတ္တဝါတွေရဲ့ဘဝကိုထိခိုက်လာစေခဲ့တယ်လို့ဖိလစ်ပိုင်သိပ္ပံပညာရှင်တွေကပြောပါတယ်။ပေါ်ထွက်လာတဲ့တန်တာကြောက်တန်းကြီးတွေရဲ့အပေါ်မှာငါးတွေသေနေတာကိုပုံတွေထဲမှာတွေ့ရပါတယ်။တချို့နေရာတွေမှာကမ်းရိုးတန်းတွေမီတာ200လောက်ထိရွေ့သွားတယ်လို့ဒေသခံတွေကပြောပါတယ်ရှင်။ BBC ကထုတ်လွှင့်နေတဲ့အစီအစဉ်တွေကို Radio Online နဲ့ရုပ်မြင်သံကြားတွေကသာမကပဲလူမှုကွန်ရက်တွေကလည်းဖတ်ရှုနားဆင်နိုင်ကြပါတယ်။ Facebook, YouTube, Instagram နဲ့ Viber တို့မှာဆိုရင် BBC News မြန်မာစာမျက်နှာကနေဖတ်ရှုနားဆင်နိုင်ပါတယ်။ BBC TV အစီအစဉ်ကိုမြစီမ TV မှာရှုစားနိုင်ကြပါတယ်။ကိုယ်ပဲနေရာပဲရောက်နေ BBC အစီအစဉ်တွေကလက်တကမ်းမှာပဲရှိနေပါတယ်ရှင်။တော်တော်ရှိများရှင်ကလေးတမူးလမ်းတစ်လျှောက်ကိုနှစ်ဖက်ညှပ်ပြီးထိုးစစ်ဆင်နေတဲ့စစ်တပ်ဟာတော်လှန်ရေးတပ်တွေထိန်းချုပ်ထားတဲ့ကလေးမျိုးကရာဇကြိုးရွာအပါဝင်နေရာတချို့ကိုပြန်သိမ်းယူသွားတယ်လို့မြေပြင်အခြေအနေသိသူတွေကပြောပါတယ်။လက်ရှိအထိနှစ်ဖက်တိုက်ပွဲဆက်ပြင်းထန်နေပြီးတမူးဘက်ကဒေသခံတွေအပါဝင်အဲ့ဒီလမ်းမကြီးတစ်လျှောက်ကဒေသခံတောင်းနဲ့ချီအိန္ဒိယဘက်ထွက်ပြေးနေရတယ်လို့ဆိုပါတယ်။အဲ့ဒီကအခြေအနေကိုကိုရင်မောင်ကပြောပြမှာပါ။စစ်တပ်ဟာစကိုင်းတိုင်းကလေးမျိုးနဲ့ထိစပ်နေတဲ့ရာဇဂျိုရွာကိုမနေ့ကပြန်သိမ်းသွားတယ်လို့မြေပြင်စီးရေးချီနေသိရှိသူတွေကပြောပါတယ်။လက်ရှိအဲ့ဒီရွာမှာထိုင်ချထားပြီးတော့ခမ်းပတ်ကိုဆက်ပြီးတော့ထိုးစစ်ဆင်မှုပြင်ဆင်နေတယ်လို့လည်းသူတို့ကဆိုပါတယ်။စစ်တပ်ဟာမြန်မာအိန္ဒိယကုံသွေးရေးလမ်းမကြီးဖြစ်တဲ့စကိုင်းတိုင်းကတမူးခမ်းပတ်ကလေးလမ်းမိုင်းကိုပြန်ရဖို့တမူးဘက်ကရောကလေးဘက်ကပါပြင်းထန်ထိုးစစ်ဆင်နေတာတပတ်လောက်ရှိပါပြီ။ဒီတော့တွင်တိုက်ပွဲတွေပြင်းထန်ခဲ့ပြီးတော့နှစ်ဖက်စလုံးထိခိုက်ကြဆုံးမှုတွေရှိနေတယ်လို့မြေပြင်ခြေနေသိရှိသူတွေကပြောပါတယ်။ရာဇဂျူရာနောက်ဖက်ချင်းမီနယ်ကဒီဒိန်နဲ့တွန်းဆန်မြို့တွေကိုလည်းပြီးတဲ့မေလမှာစစ်တပ်ကပြန်ပြီးတော့ထိန်းချုပ်ထားပါတယ်။ဒါ့အပြင်တမူးဘက်ကနမ်မွန်တာခမွန်နယ်ပါဝင်ရွာ300ကိုပါစစ်တပ်ကပြန်ရောက်သွားပြီးတော့လက်ရှိတမူးမြို့ဝိတုရွာမှာတိုက်ပွဲကတက်နေတယ်လို့တမူးခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိတဲ့သူတယောက်ကပြောပါတယ်။တိုက်ပွဲတွေကြောင့်အဲ့ဒီနီးတွိုင်းကဒေသခံလူထု1000ဝန်းကျင်ဟာဒေသခံမြို့နယ်စုကောင်းဆောင်တွေရဲ့အကူအညီနဲ့အိန္ဒိယဘက်မဏိပူပြည်နယ်တဲကိုထွက်ပြေးခိုလုံနေရတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိမြေပြင်စီးရေးအခြေအနေပေါ်တမူးခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူကအခုလိုပြောပါတယ်။အခုချိန်မှာတော့အခြေအနေကဘာမှကြိုးမှမန်းဆလို့မရသေးဘူးပေါ့နော်ဘယ်လောက်ထိကျွန်တော်တို့အနေနဲ့ကာကွယ်သွားနိုင်မလဲတားဆီးသွားနိုင်မလဲဒါကျွန်တော်လည်းမပြောနိုင်ဘူးပေါ့နော်အဓိကတော့အခုချိန်မှာတော့ကျွန်တော်တို့အဖက်ဖက်ကနေအကူအညီအများကြီးလိုအပ်နေပါတယ်ဗျစစ်တပ်ဟာအိန္ဒိယမြန်မာနယ်စပ်ကုန်သွယ်ရေးလမ်းကြောင်းပြန်ပွင့်အောင်စကိုင်းထပ်ပိုင်းချင်းမြင့်နောက်ချမ်းကိုထိန်းချုပ်နိုင်ဖို့ကြိုးစားနေတာလို့ CDM ဗိုလ်ကြီးစင်ရောကပြောပါတယ်ချင်းရင်းမြေကြောင်းအတိုင်းပဲဖုံမလင်းလောက်ထိပဲသူတို့ရေကြောင်းကနေရိတ်ခါခရံပို့လို့ရတဲ့အနေထားအဲ့ဒီအနေထားကနေကျွန်တော်တို့ဒီစကိုင်းယာကြီးလမ်းကနေမှတဆင့်တောက်လျှောက်ဆက်သွယ်ရေးလမ်းကြောင်းကိုသူတို့ဖောက်လို့တဲ့အနေထားမျိုးပဲဒီနှစ်မှာတော့တော်လိုင်းတပ်တွေနည်းနည်းဂယုစိုက်ရမယ့်အနေထားမျိုးကျွန်တော်ရှေ့မှာပြောခဲ့သလိုပဲစစ်တပ်တထားတဲ့တွေမဟုတ်တော့ရှားနီပြည်သူစစ်အပါဝင်အခြားသောမျိုးနွယ်စုပေါ့မျိုးနွယ်စိတ်လက်နက်ကင်တွေရဲ့အားအဝါယူလာတာဖြစ်တဲ့အတွက်စစ်တပ်ဘက်ကထိုးစစ်ကပြင်းထန်တဲ့အောင်အနေထားမျိုးလို့ပဲပြောရမှာဖြစ်ပါတယ်ဗျာမြို့သားညီညွတ်ရေးဆိုရ UNG နဲ့တော်လိုင်းရေးအင်အားစုတွေကပြီးခဲ့တဲ့2023ခုနှစ်ထဲမှာပဲကလေးတမူးလမ်းမိုင်းကိုထိန်းချုပ်ခဲ့တာပါကိုရင်မောင်ပြောပြခဲ့တာပါသောတာရှင်များရှင်တီလဝါအထူးစီးပွားရေးဆောင်အပါဝင်ပြည်တွင်းမှာရှိတဲ့စက်ရုံတွေအတွက်ကုန်ကျန်းတင်သွင်းခွင့်အပေါ်ကန့်သက်ချက်တွေရှိနေတာကြောင့်ထုတ်လုပ်မှုအပိုင်းမှာလိုအပ်ချက်နဲ့ကြန့်ကြာမှုတွေတွေ့ကြုံနေရတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်။တချို့ဆိုရင်လုပ်ငန်းတွေရပ်ဆိုင်းရမယ့်အခြေအနေထိဖြစ်နေတယ်လို့ဆိုပါတယ်။ပြည်တွင်းကစက်ရုံလုပ်ငန်းတွေရဲ့ကုန်ကျန်းရရှိမှုအခက်အခဲနဲ့ဘယ်လိုပုံစံရပ်တည်နေရပါသလဲ။မတ်တာယာကပြောပြမှာပါ။ကားတက်စင်တဲ့လုပ်ငန်းတွေပါရှိနေတဲ့ရန်ကုန်မြို့တီလဝါစက်မှုဇုံတွေကစက်ရုံတွေကိုပြည်ပကုန်ကျန်းတင်သွင်းရမယ့်အပိုင်းမှာရာနှုန်းပြည့်ခွင့်မပြုတာတွေကြောင့်စက်ရုံတချို့ထုတ်လုပ်မှုအပိုင်းကိုထိန်းလုပ်နေရတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်။အကြီးစားပြုပြင်အစားထိုးဖို့လိုအပ်နေတဲ့ကုန်ပစ္စည်းတွေလည်းပြန်လည်တင်သွင်းဖို့ရမှာအခက်အခဲတွေဖြစ်ကြတာကြောင့်တချို့လုပ်ငန်းတွေရဖို့အထိစဉ်းစားနေရတယ်လို့ဆိုပါတယ်။တွင်းကုန်အခက်အခဲကြောင့်လုပ်ငန်းတွေရဲ့အခြေအနေပေါ်တီလဝါအထူးစီးပွားရေးဇုံမှာစက်ရုံတည်ထောင်ထားတဲ့လုပ်ငန်းရှင်တဦးပြော
ပြောတာက လိုတလောက်သွင်းလို့ရတာဆိုတော့အဲ့ဒါသွင်းလို့မရသေးဘူးပေါ့အတိုင်းအတာတစ်ခုရောရတာပေါ့ထုတ်လုပ်မှုသမားတွေကိုတော့ဦးစားပေးတာတော့သိကြတယ်သူကဆက်ရုပ်လိုက်ကြည့်တယ်ကြည့်ပြီးတော့သွင်းကုန်ချပေးတယ်အဲ့စနစ်ကတော့သွားတယ်သွင်းကုန်လိုင်စင်တင်လိုက်တယ်တင်လိုက်ပြီးတော့အဲ့ဆက်ရုပ်တွေရဲ့လိုအပ်ချက်ကိုလိုက်စစ်တယ်တရက်ဘယ်လောက်လိုတယ်လဲတစ်လဘယ်လောက်လိုတယ်လဲတန်ဘယ်လောက်ပေးသွင်းမလဲဆိုတာမျိုးပေါ့အလားတူမန္တလေးတိုင်းကစက်မှုဇုံတွေမှာရှိတဲ့အသေးစားလုပ်ငန်းတွေအတွက်လိုအပ်တဲ့သွင်းအားစုနဲ့ကုန်ကျန်းတင်သွင်းခွင့်ကိုကန့်သတ်ထားတာကြောင့်ထုတ်လုပ်မှုအပိုင်းမှာကြန့်ကြာမှုတွေရှိလာနေပြီးကုန်ကျန်းရသလောက်သာလက်ပတ်နေရတယ်လို့စက်မှုဇုံတာဝန်ရှိသူတွေကပြောပါတယ်အထည်ချုပ်လုပ်ငန်းတွေမှာလည်းလိုအပ်တဲ့ကျယ်သည့်ပိတ်စာချီမြင်စတဲ့ CMP ကုန်ကျန်းတွေရဲ့အတွက်တင်သွင်းခွင့်လိုင်စင်ကိုစစ်ဆေးမှုဟာ2ပတ်ခန့်ကြာနိုင်တယ်လို့မြန်မာနိုင်ငံအထည်ချုပ်လုပ်ငန်းရှင်များအသင်းကဒီလ10ရက်နေ့မှာအသိပေးထားပါတယ်ကုန်ကျန်းဝင်ရောက်မဲ့ရက်နဲ့ထုတ်လုပ်မှုအတွက်အချိန်စရာတွေကိုကြိုတင်တွက်ချက်ညှိနှိုင်းထားကြဖို့အထည်တင်မို့ကုန်နဲ့တင်သွင်းရမဲ့တန်မိုးတွေကွာဟမှုမရှိစေဖို့နဲ့သက်ဆိုင်ရာစက်ရုံရဲ့တွင်းကုန်ပို့ကုန်အမျိုးအစားရဲ့ခွင့်ပြုတန်မိုးကိုသာလျှောက်ထားဖို့လည်းအကြံပေးထားပါတယ်။နယ်စပ်ဂိတ်တွေကနေကုန်ကျန်းတင်သွင်းမှုကိုလည်းကန့်သက်ထားဆဲဖြစ်ပြီးအခြားနီးလန်းနဲ့တင်သွင်းရင်လည်းတရားမဝင်လို့သတ်မှတ်ပြီးဖမ်းဆီးနေပါတယ်။လက်ရှိစားလုပ်ရေးပစ္စည်းလောက်သာတွင်းခွင့်ပြုထားပြီးကျန်တာကိုလိုင်စင်ထုတ်ပေးဖို့တင်းကျပ်ထားတယ်လို့ထိုင်းမြန်မာနယ်စပ်ကုန်သည်တဦးကပြောပါတယ်။ export လုပ်ရင်လိုင်စင်ချပေးမယ်ဆိုတော့ export တွေထွက်ပြတယ်ပေါ့အဲ့ပတ်ပြန်သွင်းလို့လိုင်စင်လျှောက်တယ်မကြလာဘူးအဲ့လိုဖြစ်နေလိုင်စင်တွေကိုလုံးဝကန့်သတ်ထားတယ်အရေးကြီးကုန်ကြီးတော့ပဲပေးမယ်လို့တော့ပြောတယ်တောက်ကုန်နေနဲ့ပတ်သက်ပြီးတော့ဒီနေ့ဒီလိုင်စင်ချပေးတာတော့မကြသေးဘူးအစိုးရအနေနဲ့တွင်းကုန်ထိန်းချုပ်မှုတွေကိုဆက်လက်တင်းကျပ်နေရင်ပြည်တွင်းထုတ်လုပ်မှုကဏ္ဍနဲ့စီးပွားရေးပြန်လည်နလန်ထူဖို့ရာမှာဖိအားတွေပိုမြင့်တက်လာနိုင်တယ်လို့ကုန်စည်နှုန်းကြီးမြင့်တာတွေပါကြုံရနိုင်တယ်လို့စီးပွားရေးပညာရှင်တွေကသုံးသပ်ကြပါတယ်ရှင်တော်တော်ရှင်များရှင်ပြီးခဲ့တဲ့မေလကစပြီးတိုင်းနယ်ပြည်နယ်အများစုကမြို့နယ်တွေမှာရက်ကွက်ကြေးရွာလိုက်အုပ်ချုပ်ရေးမှုတွေပြန်ရွေးချယ်ခဲ့ကြပေမဲ့အများစုဟာလက်ရှိတာဝန်ယူထားသူတွေပဲဝင်ပြိုင်ပြီးသူတို့ပဲပြန်နေရာယူသွားတယ်လို့ဒီအကြောင်းသိသူတွေကပြောပါတယ်နေရာအများစုမှာပြန်လည်ရွေးချယ်ပွဲလုပ်တယ်လို့ကြားပေမဲ့ဒေသခံပြည်သူတွေကတော့မသိလိုက်ကြဘူးလို့လည်းဆိုပါတယ်ကိုဟင်းကိုစိုးကပြောပြမှာပါအေရဝတီမကွေးမန္တလေးနဲ့ရန်ကုန်တိုင်းတို့မှာရှိတဲ့မြို့နယ်တွေထဲကရက်ကွက်အချို့မှာပြီးခဲ့တဲ့မေလကစပြီးတော့ရက်ကွက်အုပ်ချုပ်ရေးမှုယာယီမှုနဲ့ဆက်မှုတွေကိုပြန်လည်ရွေးချယ်ခဲ့တာပါတချို့တိုင်းနဲ့ပြည်နယ်တွေမှာလည်းအလားတူပြန်လည်ရွေးချယ်ခဲ့တယ်လို့သိရပေမဲ့တနိုင်ငံလုံးအတိုင်းတာနေရာအနှံ့လောက်တာမျိုးမဟုတ်ဘဲနဲ့သက်ဆိုင်ရာမြို့နယ်ထွေအုပ်ကညွှန်ကြားချိန်မှာရွေးချယ်ပွဲတွေပြန်လုပ်ခဲ့တာလို့မြို့နယ်ထွေအုပ်ဝန်ထမ်းအချို့ထံကသိရပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာရက်ကွက်အုပ်ချုပ်ရေးမှုတွေကိုမဲပေးတဲ့စနစ်အပါအဝင်ဥပဒေအရရွေးချယ်ခဲ့တာမရှိခဲ့ပဲကြံ့ခိုင်ပါတီနဲ့စစ်တပ်ထောက်ခံသူအများစုပဲအုပ်ချုပ်ရေးမှုတွေဖြစ်လာခဲ့ကြတာပါအခုလည်းလက်ရှိတာဝန်ယူထားသူတွေသာပြန်လဲဝင်ရောက်ရွေးချယ်ခံပြီးသူတို့ပဲပြန်လဲရွေးခံရတယ်လို့ဒေသခံတွေက BBC ကိုပြောကြပါတယ်။တာဂီတာမြို့နယ်ထဲကရက်ကွက်တစ်ခုမှနေထိုင်တဲ့အမျိုးသမီးပြောပြတာကကိုသိရတော့တော့ရှင်းရှင်းပြောလို့ဆိုရင်သူလည်းပြန်ဖြစ်မယ်နေမှာပေါ့။ဘာလို့လဲဆိုတော့လမ်းလူကြီးသူနဲ့မျိုးသားနဲ့ကရင်းပြီးတော့စကားပြောဖြစ်ရင်လည်းဟာငါးလမ်းထဲမှာသူနဲ့အပြိုင်ရွေးမဲ့သူရှိတယ်ဘာညာအဲ့ဒါတော့ပဲသိရတာဒါပေမဲ့ရက်ကွက်ထဲမှာသိနေရလားဆိုတော့သိချင်မှသိမယ်လေစိတ်ဝင်စားကြဘူးပေါ့ကွယ်အခြားတိုင်းနဲ့ပြည်နယ်တွေကစစ်တပ်ရဲ့အုပ်ချုပ်ရေးထူထောင်ထားနိုင်တဲ့နေရာတွေမှာတော့ရက်ကွက်အုပ်ချုပ်ရေးမှုရွေးချယ်ခံထားတာတွေကိုဒေသအလိုက်အစီအစဉ်တွေနဲ့လှုပ်ဆောင်တာမျိုးလည်းရှိပါတယ်။ရှမ်းပြည်နယ်တေပေါ်မြို့နယ်ထဲကရက်ကွက်တွေမှာတော့အုပ်ချုပ်ရေးမှုရွေးချယ်ပွဲလုပ်နိုင်ဖို့အခက်အခဲတွေရှိတာကြောင့်ပြန်မလုပ်ဘူးလို့တေပေါ်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်စိုင်းကောင်းသက်ဆန်က BBC ကိုပြောပါတယ်။ကျွန်တော်တို့ဒေသကြတော့လုပ်လို့မရတဲ့ဟာမျိုးတော့မဟုတ်ပါဘူး။ပြောမလဲဆိုတော့ကိုယ့်ရက်နဲ့ကိုယ်ဆက်ဆိုတော့မလို့နေကျွန်တော်တို့ကခန့်ထားတာတွေကတင့်လျော်တဲ့ပုံစံတွေလည်းဖြစ်တယ်။အဲ့မဲ့သူတို့နဲ့ဒီအုပ်ချုပ်ရေးပိုင်းမှာပေါ့နော်ပြန်ပြီးရွေးဖို့ကြတော့လေလုံးမယ်ဆိုတော့အားလုံးကပြင်ဆင်ရမှာတွေအများကြီးကိုပြောရမှာဆိုတော့အတိုင်းတာမြို့နယ်တစ်ခုတိုင်းတာနေတယ်ပေါ့အဲ့ဒါကြီးကြောင့်လည်းပါပါတယ်အုပ်ချုပ်ရေးမှုရွေးချယ်ဖို့ပထမဆုံးအနေနဲ့ရမင်းရဖကြီးကြပ်သူ9ဦးကိုရွေးချယ်ပြီးအဲ့ဒီနောက်10အိမ်မှုတွေကိုရွေးချယ်ရပါတယ်။10အိမ်မှုတွေထဲကယာယီမှုကိုမဲပေးစနစ်နဲ့ပြန်ရွေးပြီးတော့အဲ့ဒီယာယီမှုတွေထဲကဆန္ဒလျောက်အုပ်ချုပ်ရေးမှုနေရာကိုဝင်ရောက်ရှင်ပြိုင်ကြရတာပါ။အုပ်ချုပ်ရေးမှုတွေကိုတော့တိန်တောင်ကိုတဦးကြနဲ့မဲပေးရွေးချယ်ကြရတာပါ။မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD အစိုးရလက်ထက်မှာရက်ကွက်အုပ်ချုပ်ရေးမှုတွေကိုအပြိုင်ဆိုင်ပါဝင်ရွေးချယ်ခံကြတယ်လို့ဒေသခံတွေကလည်းသူတို့ထောက်ခံတဲ့သူတွေပါဝင်မဲပေးတာနဲ့စိတ်ပါဝင်စားစွာဝင်ရောက်လုပ်ကင်ကြတာမျိုးတွေလည်းရှိခဲ့ပါတယ်။